ပြင်မင်္ဂလာပါပေါ်မြင့်မာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်စီယိုနယ်တို့ကတော့အောင်မြင်မှုအတွက်မွေးဖွားလာသူလို့ဆိုလို့ရမှာပါမစုံမနစ်တော့ကြိုးစားမှုတွေပြင်ပြတဲ့ဆရာထက်သန်မှုတွေနဲ့အတူအောင်မြင်မှုများစွာကိုစုခုခဲ့ပါတယ်ဒါပေမဲ့စီယိုနယ်တို့ကပင်ကိုအရေးချင်းတစ်ခုတည်းကအောင်မြင်မှုတွေကိုအဆက်မပြတ်ထိန်းထားနိုင်မှုမလွယ်ကူဘူးဆိုတာကိုတော့ကောင်းကောင်းကြီးသဘောပေါ
ဒီနေ့မှာတော့စီယိုနယ်ရိုရဲ့လေဆာလောက်စရာအပြုံမူလေးအကြောင်းကိုတိစက်ပေးဖို့ရွေးချယ်ထားပါရ ကဘာတလောပေါ်လုံးလေးပေါင်းစုံကိုအွန်လိုင်းပေါ်ကနေတရားရဲမှာကစားကြမှာသလားငွေသွင်းငွေထုတ်လေကူလင်းမြန်စွာနဲ့ယုံကြည်စိတ်ချရပြီး၂၄နိုင်ပတ်လုံးဝန်ဆောင်မှုပေးနေတဲ့ ဒူဘိုင်းမှာပြုလုပ်ခဲ့တဲ့55ကြိမ်မြောက်ဂလိုဘယ်ဆိုဆာအဝတ်ဆုပွဲမှာဆိုရင်တော့စီယိုနယ်ရိုဟာအကောင်းဆုံးကိုတိုက်စစ်မှုလီဝန်ဒေါစကီကိုပြန်လည်လွှဲပြောင်းပေးရတဲ့ဖြစ်ရပဲဖြစ်ပါတယ်။59ကြိမ်မြောက်ဂလိုဘယ်ဆိုဆာဆုပွဲမှာဆိုရင်တော့စီယိုနယ်ရိုတယောက်ဟာရာစုနှစ်ရဲ့အကောင်းဆုံးကစားသမားဆုကိုဆုခုရရှိသွားခဲ့တာဖြစ်ပါတယ်။ရာစုနှစ်တွင်အကောင်းဆုံးကစားသမားဆုက
ကျွန်တော်တို့ကစားသမားဆိုရဲမဟုတ်ပါဘူးနှစ်ထောင်နှစ်ဆယ်ခုနှစ်တွင်အကောင်းဆုံးကစားသမားဆိုကိုလည်းဘိုင်ယန်မျိုးနဲ့တိုက်စင်မှုလီဝန်ဒေါစကီကိုမဲအတားရကဆုကုနိုင်ခဲ့ပါတယ်ဒါပေမဲ့စီယိုနယ်တို့ကအဆိုပါဆုကိုလက်မခံခဲ့ဘဲနဲ့လီဝန်ဒေါစကီသာအဆိုပါဆုနဲ့ထိုက်တန်တဲ့ဆိုပြီးတော့ပိုလန်တိုက်စင်မှုကြီးတန်းဆုကိုပြန်လည်လွှဲပြောင်းပေးခဲ့တာဖြစ်ပါတယ် ဒီပြေကတကယ်ကိုပဲလေးစားအတူတူပဲကောင်းတဲ့အပြုအမူပဲဖြစ်ပါတယ်။လီဝန်ဒေါစကီအနေနဲ့က2020ခုနှစ်မှာဘိုင်ယန်မြူနစ်အသင်းနဲ့တူအကောင်းဆုံးအစွမ်းပြခဲ့သူဖြစ်ပြီးအသင်းနဲ့အတူသမိုင်းဝင်တရာသည့်အတွင်းမှာဖလားသုံးလုံးအောင်မြင်မှုကိုလည်းသိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။ ဒါကြောင့်မလို့စီယိုနယ်ရိုအနေနဲ့ဂလိုဘယ်ဆိုဆာအဝတ်ကချီးမြှင့်ပေးရတဲ့တနစ်တာအကောင်းဆုံးကစားသမားဆုကိုတော့လီဝန်ဒေါစကီတာရရှိသွားဖို့ထိုက်တန်တယ်လို့ယူဆခဲ့တာဖြစ်ပြီးအခုလိုမျိုးဆုကိုပြန်လည်လွှဲပေးဖို့အဆုံးဖြတ်ခဲ့တာပဲဖြစ်ပါတယ်။စီယိုနယ်ရိုအနေနဲ့ကစားသမားဘဝတစ်လျှောက်မှာလည်းတွင်ကိုပေါင်းများစွာသွေးဝင်နိုင်ခဲ့တဲ့အပြင်ဘလွန်ဒီယိုဆု 9 ချမ်ပီယံလိဖလား9ချိန်တို့ကိုလည်းရယူနိုင်ခဲ့သူဖြစ်တာကြောင့်ရာစုနှစ်အကောင်းဆုံးကစားသမားဆုကိုပေးချီးမြှင့်ခံရတာပဲဖြစ်ပါတယ်။အဆိုပါဆုကတော့အသက် 36နှစ်အရွယ်ရောက်နေတာတော့မှအကောင်းဆုံးခြေစွမ်းပြသနိုင်စေဖြစ်တဲ့စီယိုနယ်တို့အတွက်တော့ Now Tech အောင်မြင်မှုတွေရယူပြဖို့တော်အားပေးမယ့်အရာတစ်ခုဖြစ်ရှိနေမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗောင်းမြင့်မှာ channel ကလေစီယိုနယ်တို့အတွက်ဂုံယူဝမ်းမြောက်ကြောင်းပြောကြရင်လည်းဒီ season လေးကိုဒီနေရာမှာပဲညှိနှိုင်းလိုက်ပါတယ်။